စကော့လန်ပြည်သူတွေအနေနဲ့ဗြိတိန်နိုင်ငံတဲကနေပြီးတော့တီးခြားခွဲထွက်ပြီးလွတ်လပ်တဲ့နိုင်ငံအဖြစ်ဆက်ရှိနေမလားဒါမှမဟုတ်ခွဲထွက်မလားဆိုတာကိုဒီသတင်းပတ်ထဲမှာမဲခွဲဆုံးဖြတ်ကြတော့မှာဖြစ်ပါတယ်တီးကြခွဲထွက်မယ်ဆိုရင်တော့စီးပွားရေးရပို့ပြီးတော့အကျိုးချနိုင်မယ်ဆိုပြီးယူဆနေသူတွေရှိသလိုခွဲထွက်ရေးကိုမလိုလားသူတွေလည်းရှိပါတယ်ဗီယိုသင်းသား Henry Richway သတင်းပေးပို့ထားတာကိုကိုအောင်ကဆက်ပြောပြပါမယ်ရှင်စကော့တလန်ရဲ့တင်ဂေတာအဖြစ်ထင်ရှားတဲ့ Edinburgh မြို့ Ryan Mile Landria ဆိုရင်ကမ္ဘာလှည့်ခီးသွားတွေလာရောက်ကြတဲ့နေရာတစ်ခုဖြစ်ပါတယ်အခုခါမှာတော့စကော့တလန်အနေနဲ့ဗြိတိန်နိုင်ငံရဲ့တစိုက်တစ်စိုက်သားအဖြစ်နှစ်ပေါင်း300နေလာခဲ့တာကိုရက်ဆိုင်တော့မှာလားဆိုတာဒီရှေးအောင်မြို့မှာအပြောင်းနေကြပါပြီနိုင်ငံရေးသုံးသပ်သူနဲ့စာရေးဆရာတူဖြစ်တဲ့ David Torrance က always been a sizable minority Scotland နိုင်ငံကိုလူလတ်တဲ့နိုင်ငံတစ်ခုဖြစ်ရည်တည်ဖို့လူလားတဲ့သူတွေရှိပါတယ်။လူလတ်တဲ့နိုင်ငံတစ်ခုအနေနဲ့ရည်တည်ရင်ပိုပြီးအကျိုးရှိနိုင်မယ်ဆိုတဲ့အယူဆနဲ့လွန်ခဲ့တဲ့နှစ်အတွင်းမှာဒီလိုတီးခြားခွဲထွက်ခြင်းတွေပိုများလာတာပါ။ဗြိတိန်နိုင်ငံအတွင်းက Scotland တီးခြားခွဲထွက်သွားမှာကိုစိုးရိမ်ပူပန်မှုတွေလည်းရှိနေပါတယ်။ Scotland ရေပြင်ပိုင်တဲ့အတွင်းရေနံအများအပြားထုတ်လွှတ်နိုင်တဲ့နေရာတွေရှိပြီး90ရာခိုင်နှုန်းလောက်အထိရှိနေနိုင်တယ်လို့ခန့်မှန်းထားကြပါတယ်။အင်္ဂလန်အရှေ့တောင်ဘက်လန်ဒန်မြို့ရဲ့အပြင်မှာရှိတဲ့ Aberdeen ရေနံထုတ်လွှတ်ရေးလုပ်ငန်းခွင်ရဆိုရင်လင်းလင်းမြန်မြန်ဖွံ့ဖြိုးလာနေတာပါ။ Scotland အစိုးရကတော့ရေနံစီပေါင်း24ဘီလီယံအထိထုတ်လွှတ်ဖို့ရှိနေသေးတယ်လို့ပြောပေမဲ့ British အစိုးရကတော့15ဘီလီယံလောက်ပဲရှိတော့တယ်လို့ဆိုပါတယ်။စီးပွားရေးမူဝါဒတွေကိုလန်ဒန်ကချုပ်ကိုင်နေစေဖြစ်တဲ့အတွက်စကော့တလန်မှာသီးခြားပါလီမန်ရှိပေမဲ့အခွန်တိုးမြှင့်ကောက်ခံမှုအတွက်လည်းလုပ်ပိုင်ခွင့်အကန့်အသတ်နဲ့သာရှိနေတာပါ Business for Scotland ကကန်နီအန်ဒါဆန်ကI'm not sure that always the thing in the Scotland ရဲ့အကျိုးစီးပွားနဲ့ပတ်သက်လို့အများနဲ့ဦးစားပေးဆောင်ရမယ်ဆိုတာကမသေးကြပါဘူး။ဖြတ်လို့ဖြစ်စီဆိုရတဲ့တခြားဖိအားတွေလည်းရှိနေတဲ့အတွက်ကြောင့်ပါ။ဒါပေမဲ့ Scotland သာလွတ်လပ်တဲ့နိုင်ငံဖြစ်လာမယ်ဆိုရင်ကိုယ်ကျိုးစီးပွားအတွက်ကိုယ့်ဘာသာလုံးနိုင်တာတွေအများကြီးပါ။စီးပွားရေးအပေါ်မှာအဓိကအာရုံထားနေပေမဲ့ Scotland နဲ့ England ကြားတမိုင်းကြောင်းဆိုင်ရာပြဿနာတွေကကြီးထွားလာနေတာပါ။ Drew McKenzie Smith မိသားစုဟာခြေမြကန်ဘာဘော်က Lindos တမိုင်းဝင်အဆောက်အဦးကိုပိုင်ဆိုင်ပါတယ်။ဒီအဆောက်အဦးဤမှာတော့ Scotland ရဲ့လွတ်လပ်ရေးတိုက်ပွဲဝင်သူရဲကောင်း William Wallace ဦးဆောင်တဲ့ Scotland မျိုးချစ်တွေဟာအင်္ဂလိပ်တပ်ဖွဲ့တွေကို Black and White တိုက်ပွဲအတွင်းအနိုင်တက်ခဲ့ကြပါတယ်။ Braveheart ရုပ်ရှင်အဆိုရင် Scotland လွတ်လပ်ရေးတိုက်ပွဲဝင်သူရဲကောင်း William Wallace အကြောင်းရိုက်ကူးထားတာပါ။ Scotland အနေနဲ့ Britain နိုင်ငံနဲ့ဆက်ရှိနေစေချင်သူ Drew McKenzie Smith ကကျွန်တော် Wallace ကိုလွန်အားကျခဲ့သူဒူးပါ။ဒါပေမဲ့အဲဒီလောက1998ခုနှစ်လေ Braveheart ရုပ်ရှင်ကတကားလုံးကတက်ခိုက်ခဲ့တာတွေကိုပဲပြခဲ့တယ်လို့ကျွန်တော်ထင်ပါတယ်။ခွဲထွက်ချင်တဲ့သူတွေမှလည်းအင်အားရှိနေပြီးတော့ဆောင်ရွက်စရာစီမံကိန်းတွေနဲ့ပတ်သက်ပြီးတော့လည်းတင်ပြထားတာတွေရှိနေပါတယ်။ဒါပေမဲ့တကယ်လက်တွေမှာတော့ဘာကူမှတွက်ထားလို့မရပါဘူး။တမိုင်းမှာကြံခဲ့တဲ့အခြေအနေဆိုးတွေကြောင့် Scotland ရဲ့အနေထားပုံရိပ်ဆိုးတွေနဲ့ထင်ကြံခဲ့တာပါ။ဒါပေမဲ့လည်း Scotland ရဲ့ကံကြမ္မာကို Scott လူမျိုးတွေဟာလွန်ခဲ့တဲ့ရာစုနှစ်တွေနဲ့မတူဘဲဆုံးဖြတ်မဲ့အချိန်ကိုကြာရောက်နေပြီလည်းဖြစ်ပါတယ်ခင်ဗျာ။